အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ရှေးခေတ်ဂရိနိုင်ငံကအေသင်မြို့ရဲ့စိတ်ဝင်စားစရာကောင်းတဲ့ဒီမိုကရေစီစနစ်အကြောင်းကိုပြပြပေးချင်ပါတယ်ဒီမိုကရေစီဆိုတဲ့စကားလုံးကအားလုံးနဲ့ရင်းနှီးပြီးသားဖြစ်မှာပါဒါပေမဲ့ဒီစနစ်ကိုဘယ်သူတွေကစတင်ခဲ့တယ်ဘလို့အလုပ်လုပ်ခဲ့တယ်ဆိုတာကိုရောသိကြရဲ့လားဒီနေ့မှာတော့အေသင်ဒီမိုကရေစီရဲ့ထူးခြားတဲ့အချက်တွေကိုအတူတူကြည့်ကြရအောင်ဒီမိုကရေစီဆိုတာက Greek စကားလုံး demos ပြည်သူလူထုနဲ့ kratos အုပ်ချုပ်မှုဆိုတဲ့စကားလုံးတစ်ခုကနေဆင်းသက်လာတာပါဆိုလိုတာကတော့ပြည်သူအုပ်ချုပ်မှုပေါ့ဒီစနစ်ကို BC 900စုလောက်ကအေသင်မြို့မှာစတင်ကျင့်သုံးလာခဲ့တာပါအဲ့ဒီခေတ်အခါတုန်းကတခြားမြို့ပြနိုင်ငံအများစုမှာဘရင်တွေအာဏာရှင်တွေအုပ်ချုပ်နေချိန်မှာတော့အေသင်မြို့ကပြည်သူတွေကိုယ်တိုင်အုပ်ချုပ်တဲ့စနစ်ကိုတည်ထွင်ခဲ့တာကတကယ်ကိုအံ့ဩစရာပါပဲအေသင်ဒီမိုကရေစီမှာအဓိကမန်နိုင်ကြီး3ရက်ရှိပါတယ်ပထမတစ်ခုကတော့လွတ်တော် Aslesia ပါလွတ်တော်မှာအသက်18နှစ်ပြည့်ပြီးတဲ့အေသင်နိုင်ငံသားအမျိုးသားတိုင်းပါဝင်ခွင့်ရှိပါတယ်သူတို့ကဥပဒေတွေကိုဆွေးနွေးမဲပေးတိုင်ပင်ကြတယ်စစ်ကြည်ညာဖို့ငြိမ်းချမ်းရေးယူဖို့ကိစ္စတွေကိုလည်းလွတ်တော်မှာပဲဆုံးဖြတ်ကြတာပါဒုတိယမန်နိုင်ကတော့ကောင်စီ Bowl ပါကောင်စီမှာတော့အဖွဲ့ဝင်900ရှိပြီးသူတို့ကိုမဲနိုင်ပြီးရွေးချယ်တာပါကောင်စီရဲ့တာဝန်ကတော့လွတ်တော်အတွက်အဆိုပြုချက်တွေပြင်ဆင်ပေးဖို့နဲ့နေ့စဉ်အုပ်ချုပ်ရေးကိစ္စတွေကိုဆောင်ရွက်ဖို့ပါတတိယမန်နိုင်ကတော့တရားရုံး Dicasteria ပါတရားရုံးမှာလည်းဂျူရီလူကြီးမင်းတွေကိုမဲနိုင်ပြီးရွေးချယ်တာပါသူတို့ကဥပဒေရေးရာကိစ္စတွေကိုကြားနာစစ်ဆေးပြီးဆုံးဖြတ်ပေးပါတယ်အေသင်ဒီမိုကရေစီမှာမဲပေးတာကအရန်ကိုအရေးကြီးပါတယ်။နိုင်ငံသားတွေကလွတ်တော်အစည်းအဝေးတွေမှာမဲပေးပြီးသူတို့ရဲ့ဆန္ဒကိုဖော်ထုတ်ကြတယ်။အများစုရဲ့ဆုံးဖြတ်ချက်ကိုအားလုံးကလိုက်နာရပါတယ်။ဒါပေမဲ့အေသင်ဒီမိုကရေစီမှာနိုင်ငံသားအခွင့်အရေးအပြည့်အဝရသူကအမျိုးသားတွေပဲဖြစ်ပါတယ်။အမျိုးသမီးတွေ၊ကျွန်တွေ၊နိုင်ငံခြားသားတွေကတော့နိုင်ငံရေးမှာပါဝင်ခွင့်မရှိပါဘူး။ဒါကတော့အေသင်ဒီမိုကရေစီရဲ့အားနည်းချက်တစ်ခုလို့ပြောလို့ရပါတယ်။အေသင်ဒီမိုကရေစီရဲ့ထူးခြားတဲ့အချက်တစ်ခုကတော့တာဝန်အများစုကိုမင်းနိုင်ပြီးခန့်အပ်တာပါပဲဒီလိုလုပ်တာဟာလူတိုင်းကိုတန်းတူအခွင့်အရေးပေးဖို့နဲ့အာဂတိလိုက်စားမှုတွေကိုကာကွယ်ဖို့ရည်ရွယ်တာပါဥပမာကောင်စီအဖွဲ့ဝင်တွေဂျူရီလူကြီးမင်းတွေကိုမင်းနိုင်ပြီးရွေးချယ်ပါတယ်ဒီစနစ်ဟာအေသင်ဒီမိုကရေစီကိုတခြားအုပ်ချုပ်ရေးစနစ်တွေနဲ့ကွဲပြားစေတဲ့အချက်တစ်ခုပါပဲအေသင်ဒီမိုကရေစီဟာနှစ်ပေါင်း200လောက်ပဲတည်တံ့ခဲ့ပေမဲ့ဒီနေ့ခေတ်ဒီမိုကရေစီစနစ်တွေရဲ့အခြေခံအောက်မြစ်လို့ပြောလို့ရပါတယ်ပြည်သူ့အုပ်ချုပ်မှုတန်းတူညီမျှမှုတရားဥပဒေစိုးမိုးမှုစတဲ့အခြေခံသဘောတရားတွေဟာအေသင်ဒီမိုကရေစီကနေဆင်းသက်လာတာပါအေသင်လူအဖွဲ့အစည်းဟာဒီမိုကရေစီစနစ်နဲ့အတူယဉ်ကျေးမှုအမှုပညာတက္ကနိကဗေဒစတဲ့အနေပဲအသီးသီးမှာလည်းထွန်းကားခဲ့ပါတယ်ဒီနေ့တင်ဆက်မှုလေးမှာတော့ရှေးခေတ်အေသင်မြို့ရဲ့အန်အိုးပွဲရာဒီမိုကရေစီစနစ်အကြောင်းကိုအကြံဖျင်းလေ့လာခဲ့ကြပါတယ်အေသင်ဒီမိုကရေစီဟာပြီးပြည့်စုံတဲ့စနစ်တစ်ခုမဟုတ်ခဲ့ပေမဲ့ဒီနေ့ခေတ်ကမ္ဘာကြီးအတွက်အရေးပါတဲ့အမွေအနှစ်တွေကိုပေးခဲ့တယ်ဆိုတာညင်းလို့မရပါဘူးအားလုံးကိုကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုတွေမှာပြန်ဆုံကြတာပေါ့ရှင်